အခုရောက်လာမဲ့တကြံရဲ့နောက်ပိုင်းမှာကျွန်တော်တို့ကတကယ်ပဲပျော်ရွှင်နိုင်တဲ့နှစ်တစ်ကိုကြုံတွေ့နိုင်ဖို့ကျွန်တော်တို့မျှော်လင့်တယ်။အားလုံးလည်းဝိုင်းပြီးဆုတောင်းကြပါစို့အကျိုးစားကြပါစို့လို့ပြောချင်ပါတယ်။ဒီလိုလူသားတွေမျှော်လင့်နေတဲ့ဒီတင်းဆက်ရဆဲပြီးတော့ဒီလိုငယ်ငယ်ကြီးတခြားဘုနာသားတွေကရှင်းရှင်းလင်းလင်းပွင့်နေပြီပေါ်နေပြီအပြည့်အစုံတွေဒီတကူမှာအကောင်းဆုံးလက်ဆောင်ပါပဲလို့ငယ်ငယ်ကြီးနာသားကိုခေါ်ပေးတာကအကောင်းဆုံးလက်ဆောင်ပဲလို့ဒီတိုင်းပြည်မှာရှိတဲ့ပြည်သူတရားလုံးနေတာပေါ့နော်ပြည်သူလူထုအားလုံးဒီနှစ်သင်းမှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည်စိုးစီခြင်းနဲ့ပြည်စိုးစီခြင်းနဲ့ဆိုတာလည်းပဲပြည်စိုးဖို့အတွက်ကိုဆောင်ရံပေးမှတာဝန်ရှိတဲ့သူတွေကဆောင်ရံပေးမှပြည်သူတွေကခံစားခွင့်ရမှာဖြစ်တယ်အဲခံစားခွင့်ရနိုင်ဖို့အတွက်ကိုဘယ်ပေါင်းစုံအောင်ညီရော့တာဝန်ရှိသူအားလုံးကကြိုးပမ်းပေးဦးလို့တယ်ဆိုတော့ဒီ between city ကိုကျွန်တော်တို့အမြန်ဆုံး6နှစ်ပြီးတော့ပတ်ဖို့ရတယ်။ဒီရင် HN တဲ့တိုင်းပြည်ကြီးကိုကျွန်တော်တို့ထောင်နိုင်ပြီးတော့ဒီတိုင်းပြည်ငင်းချမ်းသာရဖို့အတွက်တလူတိတိခါလေးပါပြည်သူလူထုတွေအလုံးကလည်းပဲကျွန်တော်တို့လည်းတဝိုင်းပြီးတော့စူးစမ်းပြုပြရပြီးတော့ပြည်သူလူထုတွေအလုံးကလည်းပဲကျွန်တော်တိုင်းပြည်ငင်းချမ်းဖို့အတွက်ဆူတောင်းပေးပြုရကျွန်တော်မေတ္တာရပ်ခြင်းတယ်။ကျွန်တော်အနေနဲ့လည်းပြည်သူလူထုတွေအလုံးကိုဆူတောင်းပေးပါတယ်ဒီတိုင်းပြည်ချင်းချင်းချမ်းပြီးတော့ဒီတိုင်းပြည်မှာရှိတဲ့လူထုတွေအလုံးပေါ်မှာပြည့်စုံချမ်းမြေ့ပါစေလို့ဒီတိုင်းပြည်ချင်းဆူတောင်းမေတ္တာပို့ပါပါတယ်နော်အဲပြည်သူစစ်ပြတနာကိုအရင်အာဏာရထားတဲ့အစိုးရဆက်ဆက်ကမှန်ကန်တဲ့နည်းနဲ့မဖြေရှင်းခဲ့လို့ဒီပြတနာကတော့မကျော်လှနိုင်ဘူးအခုသမရတိတ်ဆိတ်လက်ထက်မှာအခုကလမ်းဖွင့်ပေးလိုက်တော့အခုကညှိနှိုင်းမှုကတော်တော်လေးကိုဟိုနားလည်မှုရလာတဲ့အဆင့်ပေါ့နော်အောင်မြင်မှုတစ်ဆင့်တော့ရလာတဲ့အဆင့်ဒီအဆင့်ကိုတစ်ဖက်ကခိုင်ခိုင်မာမာကင်ဆွဲလိုက်ရင်ကျွန်တော်တို့နိုင်ငံမှာတော့မကြခင်မှာအေးချမ်းသွားလိမ့်မယ်အခုကတော့ဒီနှစ်သစ်မှာပေါ့နော်ကြည့်ရတာကတော့အကောင်းဘက်ကိုကူးလာပြီဒါကြောင့်ဒီကောင်းလာတဲ့အနေထားကနေပြီးတော့မှတကယ်ပြည့်စုံတဲ့ခိုင်မာတဲ့အကောင်းဘက်ကရောက်ရှိနိုင်ဖို့အတွက်တစ်ဖက်ကဒီသက်ဆိုင်ရာဟိုပုဂ္ဂိုလ်များအားလုံးကလည်းကြိုးပမ်းနေပါတယ်။ဒါကြောင့်အဲ့လိုကြိုးပမ်းနေတဲ့အထက်မှာဟိုဥစားပေါ့လေပြည်သူတွေကလည်းဟိုအားပေးလာမယ်ဆိုရင်အင်္ဂါတို့နိုင်ငံတော့အေးချမ်းတဲ့ဘက်ကရောက်ဖို့ရှိနေပြီ။ဒါကြောင့်အင်္ဂါတို့မြန်မာတို့ဒီ2015เนาะနောက်ဒီတကြံလုံပေါ့လေဒီနှစ်ထက်မှာတော့အင်္ဂါတို့နိုင်ငံကတော့အကောင်းဘက်ကိုရောက်ဖို့ကတော့လမ်းစပွင့်နေပြီ